နှစ်ဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့ဆောင်းပါးကတော့သူတွေဆိုးရဲ့93နှစ်ဖွားစောနဲ့တမိုင်းဝင်ကြိုတင်မယ်ဆိုတဲ့ဆောင်းပါးလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ဘူတန်ရွှေထဲ6နှစ်စောပြီးလူလောကကိုခြေချခဲ့ပါတယ်ကျမကြီးလည်းကောင်းတယ်တတိလည်းကောင်းတယ်ပြီးတော့အတိလည်းကောင်းပါတယ်ကိုသမီးအရွယ်ရှိတဲ့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ကိုပြည်တော်စုမိခင်ကြီးလို့တင်စားပြီးအမေစုလို့အမြတ်တနိုးခေါ်ပြန်တယ်ဖရာရှစ်ခိုးတိုင်းမေတ္တာပို့ပုံကသူတော်ကောင်းမကြီးဘေးကင်းရန်ကွာကျမ်းမာပါစေလို့မိတဲ့ဖတ်တဲ့ဂျာနယ်ကဒီလိုင်း NRD အစိုးရရဲ့အထူးအစည်းအဝေးအနေနဲ့အသက်60ကျော်ကြိုတင်မဲထည့်ရေးအတွက်ဖင်တကြွကြွဟန်မကြလီတဲ့ဖွားစောတမိဖြစ်သူကအမေစီလာယူကြမှာပါလို့ပြောတော့စိတ်ကမကြည်ဘူးဆိုပဲခလေးစိုးကြီးလိုကိုတိုင်းသွားမယ်ဆိုလို့လိုက်ပို့ကြရတယ်မဲယုံဆောင်တွေကဖွားစောကိုခေါ်လာလို့လိုက်ပို့တဲ့သူတွေကိုအပြစ်တင်ကြသေးတယ်ဖွားစောအကြောင်းသူတို့ကမှမသိပဲလीရှိစီတော့တမိဖြစ်သူကမိမိဘဲပါတီကိုထဲမှာလဲလို့တူတူလီကတ်မိတာရှာမရှိနဲ့ငါတိတယ်ဆိုတဲ့အထာနဲ့သိပါတယ်ခုတောင်းမာတဲ့အနီပါလို့ဖြေတဲ့တောက်ရီဦးကိုဖင်ပေးပြီးအေးအေးလူလူနေရတဲ့ဘဝကိုတံပိုးထားလွန်းလို့မဲယုံကအပြန်ဖျားဖူးရင်တမီးကိုတူတူလေးကတ်မိလိုက်ပုံကအဲ့နေဒီနိုင်မှာပါနော်တဲ့သူဟိုလူတွေကိုမယုံဘူးလေ1962ဇူလိုင်လ8ရက်မနက်စောစောမှာအာနာယူခေါင်းဆောင်ဘူနေဝင်းဟာတမိုင်းဝင်ចောင်းသားတမကအဆောက်အဦးကိုဖောက်ခွဲဖျက်ဆီးခဲ့တယ်။အဲ့ဒီတမိုင်းဝင်အဆောက်အဦးကိုတီဆောက်ဖို့တထေးကြီးဥညူကမြမာကြံ့ဝေ3,900ကျက်တိတိလှူဒန်းခဲ့တဲ့1928ခုနှစ်မှာဖွားစောကိုမွေးခဲ့ပါတယ်။လူလည်းရာပြီးတဲ့နောက်ပိုင်းပြည်တော်သားစီမံကိန်းကိုခေါ်တဲ့လူတကူတိုက်တလုံးကားတစီပိုင်ဆိုင်စီရမယ်လို့စီမံကိန်းချခဲ့တဲ့ဥညူ1948-1960အစိုးရကိုလည်းဖျက်တမ်းခဲ့ပြီးဂျင်းမုံတရင်စာမှာတောင်သူလယ်သမားကြီးများလို့ဂျင်းထဲ့ပြီးတေကကိုနှမ်းလေးပြီးစပားလေးတင်းအမတ်မမားရင်ဒိုင်သွင်းကြရတဲ့ဘူနေဝင်းရဲ့တော်လန်ရေးကောင်စီမြမဆိုရှယ်လစ်လမ်းစဉ်ပါတီခေတ်ကိုလည်းကြော်ဖြတ်ခဲ့ဘူးပြီးဒိုင်သွင်းဖို့နေပူတဲ့လဲတန်းရှည်နဲ့ဆောင်ခဲ့ရတာများနွားတွေတော်အစာငတ်ခဲ့ရတယ်ဒီနေ့ခေတ်လေကောင်းထွက်အောင်အော်နေကြတဲ့လူအခွင့်အရေးမပြောနဲ့တိရစ္ဆာန်လောကနွားအခွင့်အရေးတော်ဆုံးရှုံးခဲ့ရတဲ့အမောင်ကာလတွေပါဖွားစောဆိုတာ88ဘူစောမောင်နဲ့နဝတအစိုးရပြီးတော့ကျက်စုနဲ့တစ္စီသစ်စိတ်စိုက်ခိုင်းပြီးတော့73စီထွက်အောင်လှုပ်ကြစုလို့ပြည်သူကိုဒုက္ခအမျိုးမျိုးပေးခဲ့တဲ့ဘူတန်းရွှေ1992-2011အစိုးရကိုလည်းခါစီကြော်လွှားခဲ့ရပြီးပြီဟောမိဘပြည်သူများခမားတဲ့ထမင်းတနက်လျှော့စားကြပါတဲ့ကိုလည်းကိုထွန်နေတာတော့သူတို့ကချမ်းလာခတ်ပြီးဝတ္တရားနောက်ရှက်မှုနဲ့တရားဆွဲခံခဲ့ရတဲ့တောင်သူတွေခစ်ပြက်ပေါင်းမီချွတ်တိုက်ပုံဝတ်တဲ့သူတို့ပြောပြောနေတဲ့ဒီမိုကရေစီဖော်ဆောင်သူမြမအုတ်ဆောင်ဗပြောင်ဦးသိန်းစိန်2017-2016ရဲ့အစိုးရကိုလည်းကြုံခဲ့ဘူးပြီနေပေါင်း60နီးပါးအကျင့်ပြက်ခြားစားပျက်စီးခြင်း5ပါးစိုက်ခဲ့တဲ့အစိုးရအဆက်ဆက်နဲ့ရှင်ပြီး NLD ကိုဝန်းရံခဲ့တဲ့ဖွားစောမှာဘာကျူးခံစား권တွေများရှိလို့လဲဆိုတာစင်စားစရာပါဖွားစောဟာသူ့မျိုးဆက်ကိုချစ်တယ်သူ့မျိုးတွေကိုချစ်တယ်ပြီးတော့သူ့တိုင်းပြည်ကိုချစ်တယ်ဖြတ်တန်းခဲ့ရတဲ့အမောင်ခစ်သူတို့ဘဝတွေလူပြန်ပြီးမနှင်မွရလေအောင်ကြံဆောင်ခွင့်ဆိုတဲ့ပရစိတ်နဲ့မရရအောင်မဲသွားထဲ့တာပါနိုးဘုတ်တမားတွေကိုတနာပါတယ်မအားလို့မဲမထဲ့ဘူးဆိုသူတွေကိုအားနာပါတယ်တရားဥပဒေစိုးမိုးရေးကိုအစဉ်တစိုက်ဂျီတန်နဲ့ NLD အစိုးရပွင့်လင်းမြင်သာမှုနဲ့အကြောက်တရားကင်းမဲ့မှုကိုဖန်တီးပေးတဲ့ NLD အစိုးရ
တာဝန်ယူမှုတာဝန်ခံမှုကိုဥလဲမတုံလက်စုပ်လက်ကင်ထားတဲ့ energy အစိုးရဒီလို good governance လို့ခေါ်တဲ့ကောင်းမွန်တဲ့အုပ်ချုပ်မှုတောက်တိုင်တွေကိုဖော်ဆောင်ပြီးပြည်သူကိုရင်ဝယ်သားခဲ့သူချစ်ခင်ကျင်နာတတ်တဲ့ energy အစိုးရကိုအပြည့်အဝထောက်ခံတယ်ဆိုတော့ဒါဖွာစောဘဝဖြတ်တန်းခဲ့ရတဲ့နိုင်ငံကြီးသင်္ကန်းစာတွေနဲ့ရှင်ထိုးပြီးရွေးချယ်ထောက်ခံခဲ့တဲ့အစိုးရပဲလေဖွာစောကျမ်းပါပါစီတတ်တော်ရာကျော်ရှိပါစီဖွာစောမြင်ကျင်တဲ့ဒီမိုကရေစီစစ်စစ်ကြီးကိုမြင်ခွင့်ရပါစီကြည့်ရှုသူအပေါင်းကိုထူးဝဲကျေးဇူးတင်ရှိပါတယ်